ာကြီးတကုံမျိုးသစ်ခရိုင်တကုံမျိုးသစ်ရှိပိုင်းမြို့နယ်အမှတ်3အခြေခံပညာသင်တန်းဂရိတ်9လူရီချွန်စုရចောင်းသားမောင်ကောင်းဆက်တာယခုလိုတွားရောက်တွေ့ဆုံမင်းမြန်ခဲ့ပါတယ်ရှင်ကျွန်တော်ရောတကုံမျိုးသစ်ခရိုင်တကုံမျိုးသစ်ရှိပိုင်းမြို့နယ်မှာအထက်ကတုံးအထက်တန်းចောင်းမှာ2023-2024ပညာသင်တန်းအတွင်းဂရိတ်9လူရီချွန်စုရရှိတဲ့မောင်ကောင်းဆက်တာဖြစ်ပါတယ်ခင်ဗျာကျွန်တော်လူရီချွန်စုကိုရရှိရကျွန်တော်ရှိမှန်းချက်တစ်ခုဖြစ်ပါတယ်ဗောနော်အဲဒါမို့ကျွန်တော်ငယ်စဉ်ကတည်းကစာရေးသင်္ချာဒီဇိုင်းတမတ်စ조사ခဲ့တဲ့တနည်းတန်းပုံမှန်အောင်조사ခဲ့တဲ့အဆင့်တမတ်3တွင်းဝင်အောင်ပို့ပြီး조사ခဲ့ပေါ့နော်ငယ်စဉ်ကတည်းကစာရေးစာကုန်းပြိုင်ပွဲတွေကြပြပြိုင်ပွဲတွေကိုလည်းပြိုင်ခဲ့တယ် Grade 9ရောက်လို့လူရီချွန်ဖြေရမယ်ဆိုတဲ့အချိန်မှာတော့ကျွန်တော်စာရေးကိုပို့ပြီးတော့조사ခဲ့ပါတယ်조사ကြပြပြိုင်ပွဲတွေလည်းအများဆုံးဝင်ပြိုင်ခဲ့တယ်ကိုကာရပိုင်းကိုလည်းသင်္ချာမြတ်မြတ်တတဖြစ်အောင်조사ခဲ့ပါတယ်အဲကျွန်တော်အခုလိုကြိုးစားခဲ့ကြအောင် Grade 9 Legion ဆိုရရှိခဲ့ရဖြစ်ပါတယ်။ဒီခုလို Legion အောင်စင်းနေနိုင်ငံပိုင်းသတင်းစာမှာကြေညာခဲ့ရတဲ့အတွက်လုံးမင်းဝန်ထမ်းပီတီဖြစ်ခဲ့ရပါတယ်။အဲလိုအောင်စင်းနေကိုနှစ်လပိုင်း9ရက်နေမှာကြေညာခဲ့တဲ့အတွက်အောင်စင်းမှာကျွန်တော်နာမည်ပါလာခဲ့တဲ့အတွက်ဟာအရင်မင်းရင်ကုန်စိတ်လုံးရှာမိခဲ့ရပါတယ်။အဲကြောင့်မလဲ Legion ဆိုတာကျွန်တော်ငယ်စဉ်ကတည်းကဟိမန်ချက်ဖြစ်တဲ့အတွက်ကျွန်တော်ညရတီကျောင်းမရက်ဒီမှာအကစားပိုင်းကိုပို့ပြီးအားဆိုင်ခဲ့တယ်။ဘုဟုတ္တရာတွေစာတွေကိုလည်းကြိုတင်လေ့လာခဲ့ပါတယ်။အဲဒီမှာကျင်ပါတဲ့ပြိုင်ပွဲတွေကိုလည်းအများဆုံးဝင်ပြိုင်ခဲ့ပါတယ်။စုတွေလည်းတင်ချာရခဲ့ပါတယ်။ကျွန်တော် Grade 9 Legion ဖြစ်တဲ့အတွက်ပကံဒေတာကိုတွားရောက်လည်းပတ်ခဲ့ရပါတယ်။ပကံမှာရှေးဟောင်းစီဒီပထိုးတွေရုံးနဲ့ပတ်သက်တဲ့ဘုဟုတ္တရာတွေကိုလည်းအဓိကထားပြီးလေ့လာခဲ့ရတယ်။ပကံကတဘိုးကြီးဖျားဖြစ်တဲ့ရွှေစည်းကုံအာနန္ဒမနုဟာဖျားစရဲ့ဖျားကြီးတွေကိုလည်းလေ့လာခဲ့ရပါတယ်။ဒီလိုအဲ့လိုဖရားတွေလေ့လာခဲ့တဲ့အတွက်ကိုကိုအားကိုနိုင်တဲ့စိတ်ကိုလည်းရရှိခဲ့ပါတယ်။ကျွန်တော်24ရက်လေ့လာပိုင်းမှာတော့နေပြည်တော်အရှင်ဆုံးထောက်ပါခဲ့ရပါတယ်။နေပြည်တော်ကနေပြီးတော့တကိုးကြီးဖရားဖြစ်တဲ့မာဝီဇီယာဖရားဥပဒတန်ဒီဖရားတွေကိုဖူးမြော်ခဲ့ရတဲ့အပြင်စစ်သမိုင်းကြားတိုင်းအမျိုးသားပြားလိုက်တွေကိုလည်းလေ့လာခဲ့ရပါတယ်။ကျွန်တော်28ရက်နေ့မှာတော့ပကံဒေတာကိုတွားရောက်ခဲ့ပါတယ်။ပကံဒေတာမှာတကိုးကြီးဖရားတွေဖြစ်တဲ့ရွှေစည်းကုံဖရားအနန္နာဖျားမနူပါဖျားစရဖျားတကိုးကြီးဖျားတွေကိုဖူးမြော်ခဲ့ရပါတယ်အဲ့လိုအပြင်တကိုးကြီးဖျားတွေအပြင်ရုံးပညာရေးကောလိပ်တွေအဓိကထားပြီးလေ့လာခဲ့ရပါတယ်ကျွန်တော်တငယ်ချင်းတွေအများဆုံးလည်းရခဲ့ပါတယ်ဘုဒ္ဓရာတွေလည်းရရှိခဲ့ပါခင်ဗျာဒီနေ့မျိုးဆက်တဲ့လူငယ်တွေကိုပြောကြချင်တာတော့ခုအကြောင်းစာကိုဒီဇိုင်းတမန်နဲ့ပုံမှန်လုပ်သွားပါဖုန်းသုံးတဲ့အချိန်ကိုလည်းရှော့ပြီးတော့စာအုပ်ပဲပုံမှန်ပို့အိုင်အောင်ဆိုင်ပါပါအခုလိုလူကြုံဖြစ်ဖို့ဆိုတာအကြောင်းသားတိုင်းမှာအခွင့်အရေးရှိပါတယ်ဒီကျွန်တော်ဖြစ်ချင်တဲ့စိတ်နဲ့စူးစမ်းချင်တဲ့စိတ်ကိုဆန္ဒထပ်ပြီးတော့ဆန္ဒထားလိုက်လူကြုံတယောက်ဖြစ်လာပါရှိပါတယ်အဲ့လိုလူကြုံလူကြုံတွေကနိုင်ငံအတွက်တောင်းရံလာဖြစ်လာမှာမှန်ပါတယ်အဲ့ကြောင့်မို့ကာယဗလာ9ရက်နဲ့ပြည်စုံကာယညာနာဇာရိုက်တာမိတ်တာဗလာဘောကနဲ့ပြည်စုံတဲ့လူကြုံတွေဖြစ်အောင်စူးစမ်းကြပါလို့တိုက်တွန်းလိုက်ပါတယ်ခင်ဗျာယခုသတင်းကိုတော့ပြန်ကြားရေးနေပြည်သူ့စစ်ဆင်ရေးဦးစီးဌာနတကုံမျိုးသစ်အရှိပိုင်းမြို့နယ်ရုံးမှပြဖို့ထားခြင်းဖြစ်ပါတယ်ရှင်။